Okay, alo me mingalama. Di lesson 2 အနေနဲ့ကျွန်တော်တို့ဒီ window ရောက်တဲ့ကိစ္စတွေရှင်းပါမယ်။လောလောဆယ်ကျွန်တော်အကုန်ပိတ်ချလိုက်ပါမယ်နော် window တွေအကုန်ပိတ်လိုက်ပါမယ်။ဘာမှမရှိတော့ပါဘူးနော်။ဒီ sync content ဆိုလည်းပိတ်ပါတယ်။ဒါတွေလည်းပိတ်ပါတယ်အကုန်ပိတ်ပါတယ်။ကျွန်တော်တို့ဘာမှမရှိတော့ဘူးကျွန်တော်တို့0ကစပါမယ်နော်0ကစပါမယ်အဲ့တော့ဘာအောင်နှိပ်ရမလဲဆိုတော့ကျွန်တော်တို့ဒီမှာ window ရှိတယ် window ကိုနှိပ်ပြီးကျွန်တော်တို့ဒီမှာ structure က window လေးကိုရင်နှိပ်လိုက်နှိပ်ပြီးဒီမှာပေါ်လာတာပဲတရားလေးကိုဒီဘက်ကိုခဏရွှေ့တာနောက် property လေးကိုနှိပ်လိုက်ပါဒါလေးကလည်းရွှေ့တာနော်ဒီနှစ်ခုနှိပ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ structure ကိုဒီဘက်အပြာလေးကိုထောက်ပြီးတော့ထောက်ပြီးတော့ဒီဘက်ဘေးကိုထည့်လိုက်နော်အဲဒါဒီဘက်ဘေးဝင်သွားပြီပေါ့နော် property ကိုကျွန်တော်တို့ဒီအပေါ်ဟာလေးကိုထောက်ပြီးတော့ဒီမှာပေါ်လာတဲ့လေရှိအောက်ရှိတိုက်တဲ့နေထားရတကယ်တော့အောက်ထဲမှာထည့်လိုက်မယ်အဲဆိုရင်ဒီမှာနှက်ကပ်ဖြစ်သွားမှာပြီနော်ပြီးရင်ကျွန်တော်တို့ဒီ sync content ကိုတစ်ချက်ထောက်လိုက်ရင်ဒီဘက်မှာရှိနေတယ်မရှိနေရင်ဒီမှာညဒီလိုဖြစ်နေလိမ့်မယ် floating ဖြစ်နေတယ်အဲ့ဒါဆိုရင်လည်းဒီအလေးကိုထောက်ပြီးတော့ကျွန်တော်ဒီဘက်ပြီးကိုကတ်လိုက်ပါနော်အဲ့ဒါဆိုသူနေရာနဲ့သူရောက်သွားပြီပေါ့နော်အဲ့တော့ဒီချားမှာဘားတွေမရှိဘူးဖြစ်နေတယ်ဒီတချို့ဘားတွေဒီမှာဖွင့်လိုက်လို့ရှိရင်ကြည့်လိုက်အရောင်လေးပြောင်းသွားတယ်အညိုရောင်ဖြော်လေးပေါ့နော်ဒါဆိုဖြူနေပြီလားဒါဆိုဒါနဲ့ရှင်းကြည့်လိုက်ဖြူနေတယ်အဲ့တော့ဒါတစ်ချက်နှိပ်လိုက်မယ်ဒီရောက်လာဆိုဒီကောင်လေးကိုထောက်ပြီးတော့အလဲလေးကိုထည့်လိုက်နော်ဒါ window ဆိုလဲတော့ပဲတစ်ချက်ထောက်လိုက်ပြီးတော့ဒီအလဲလေးကိုထည့်လိုက်ဒီမှာဘာကိုပြောင်းဝင်လာပြီနော်ဒီ loading window ဆိုလဲအဲ့လိုပဲထောက်လိုက်ဒီဘက်ထဲရောက်ရှင်လည်းရောက်နေတယ်ကြိုက်တဲ့နေရာရောက်ပြီးတော့ထောက်ပြီးတော့ဒီလေးကိုထည့်လိုက်အဲဆိုရင်ဒီမှာပြန်ရလာပြီပေါ့နော် process window ကတော့ဒီအောက်မှာရှိတဲ့အတွက်ကြောင့်မလို့ပြီးရင်ကျွန်တော်တို့ဒီကောင်းလေးတွေကဒီလိုထောက်ပြီးတော့ဒီဘက်ရွှေ့လိုက်ဒီဘက်ရောက်သွားဆက်ချတကယ်လို့ဒီဘက်ရွှေ့ချင်လည်းရအကြိုက်လို့ထားလို့ရတယ်ပေါ့နော်အဲရွှေ့ပြီးကင်ပြီးတော့ဖိပြီးတော့တွန်းသွားလို့ရတယ် box လေးကိုဖိပြီးတွန်းသွားတယ် 3D ကြတော့ 3D ပေါ်ရင်ဒီကောင်ကို double click structure ကို double click နှိပ်လိုက်အဲဆိုရင် 3D ဒီမှာပြန်ပေါ်လာမယ်နော်အဲလို level တစ်ခုချင်းပေါ်ခြင်းကိုလိုချင်တဲ့ level ကိုထောက်ပြီးတော့left click နဲ့ချက်နေလိုက်ရင်ပေါ်တယ်တခြား level ဆိုလည်းလိုပဲပေါ်တယ်ပေါ့နော်ကြိုက်တဲ့ level ပေါ်လို့ရတယ်အဲ့တော့ 3D view ကတော့ 3D ရရတယ်2D ကြည့်ရင်လည်းရတယ်ပေါ့နော်ဒါပေမဲ့ 2D ဒီဘက်ကဟို plan view တွေလည်းအဲ့လိုပဲ 3D ပြောင်းခြင်းရတယ်ဒီမှာဒါလေးကိုပြောင်းလိုက်ရတယ် 3D နော်ပြန်ပြီးတော့ရွှေ့ခြင်းပြန်နှိပ်လိုက်တော့တစ်ချက်ဟုတ်ပြီအဲ့တော့ဒါနှစ်ခုခဏပိတ်လိုက်မယ်ကျွန်တော်တို့ဒီနှစ်ခုကိုကျွန်တော်တို့ vertically မြင်နေလို့ရှိရင်ဒီဒါလေးကိုထောက်ပြီးတော့ right click နှိပ်လိုက် right click နှိပ်ပြီးလို့ရှိရင်vertical ရှိတယ် horizontal ရှိတယ် vertical ဆိုရင်ဒါလေးကိုတစ်ချက်နှိပ်လိုက်အဲနှစ်ခု vertical view နှစ်ခုရမှာပေါ့နော်အဲ့မှာဒီကောင်ဒီဘက်နှိပ်တာလို့ဒီမှာအပြားဆိုရင်ဒါ active ဖြစ်နေတာ active ဖြစ်တဲ့ဟာကိုင်လို့ရတယ်ပေါ့နော်ဒီဘက်ကဆိုရင်ဒီဘက်အပြားဆိုရင်active ဖြစ်နေတဲ့ကောင်ရွှေ့လို့ရတာပေါ့နော်အဲ့လိုလုပ်လို့ရတယ်အဲဆိုရင်တော့တော်တော်ကြည့်ဆုံးသွားပါပြီတချို့မိကုန်းတွေရှိတာ loading ကိစ္စsorry ဒါလေးဖြတ်ခြင်းဒီကောင်ပိတ်လိုက် loading ကိစ္စကြတာ loading ကဒီမှာပေါ်လို့ရပါတယ်နှိပ်လိုက်ရင် loading ဒါကိုဖွင့်ထားမယ်ဆိုရင်ဒီအောက်မှာလုတ်ဖားပေါ့နော်ဒီလုတ်ဖားကိုSDS ဆိုဒီမှာ SDN နဲ့ပတ်သက်တဲ့လုတ်ဖားပေါ်ပါတယ်ဒီကိုထောက်လိုက်လို့ရှိရင်လည်းဒီအောက်မှာအောက်မှာကြည့်လိုက်ကျွန်တော်မြားပြလို့မရဘူး click ထောက်လိုက်အောင်မှာ level အောက်မှာ load 5 kilonewton meter square ဆိုပြီးတော့ရှိတယ်နော်အောက်ကဟာမှာလည်းဒီလိုပဲအဲဒီတည်ရင်လို့ရှိရင် right click နှိပ်ပြီးတော့ထောက်လိုက်နော်အဲဆိုရင်ဒါတည်တာရနောက်အဲ့ကောင်တစ်ချက်နှိပ်လိုက်လို့ရှိရင်ဒီကောင်က load ကိုနှိပ်မိတာနော် select ကိုနှိပ်မိတာ select ကသူ့အောက်မှာရှိတယ်ဒါဆိုရင်အဲ့လိုပဲ load ကိုနှိပ်မိတာဖြတ်ခြင်းလို့လေးထောက်ပြီးတော့ဒီမှာ delete လုပ်လိုက်ရင်ပြတ်တယ်ပေါ့နော်delete လုပ်လိုက်ပြတ်သွား
undo လုပ်ချင်တော့ဒီကောင်ကိုပြန်နှိပ်လိုက်အဲ့လိုပဲတခြားလုပ်တွေကိုသိချင်တယ်ဟောထောက်လိုက်လို့ရှိရင်ဒီမှာပေါ်တယ်ဒီကောင်ကျတော့3 km ဖြစ်သွားပြီနော်ဒီလိုလုံးဝလုပ်တွေမပေါ်ခြင်းဘူးဆိုရင်ဒီလုပ်ကိုဖြုတ်လိုက်ပါနောက် select ကိုဖြုတ်ချင်လည်းရပါတယ် select ကိုဖြုတ်လိုက် select item တကယ် member တွေဖြုတ်ချင်လည်းရပါတယ်ဒါမှဖြုတ်လိုက်ထားပဲကျန်ပါတော့ဒီတုံးသေးသေးလေးတွေကိုတစ်ချက်ပတ်တာဒီတုံးသေးလေးတွေက support လို့ခေါ်တယ် support တုံးလေးတခါကျရင်အဲ support လေးတွေပြဿနာရှိတယ်။ပြန်ဖော်မယ်ဆိုရင်ဒီ member ကိုတစ်ချက်နှိပ်လိုက် select တွေပြန်ဖော်မယ်လုပ်တွေပြန်နှိပ်ထားလိုက်နော်။ဒါဆိုရင်တော့ရမယ်။နောက်တစ်ခုကလူမျိုးလှည့်ကျင်တယ်ဆိုလို့ရှိရင် right click ကိုနှိပ်ပြီးလှည့်လို့ရပါတယ်။အဲ့ဒါမှတကယ်နောက်ထပ်ထားတော့ဒီလိုမျိုး selection တိုင်ကိုရွေးလိုက်တယ်ဆိုလို့ရှိရင် right click နှိပ်ပြီးတော့လှည့်လို့ရှိရင်အဲ့တိုင်လေးကိုပတ်ပြီးလဲနေတာပေါ့နော်ကိုလှည့်ခြင်းနဲ့တိုင်လေးကိုပတ်ပြီးလဲနေတာပေါ့ဒါဆိုရင်ဒီတိုင်လေးကိုပတ်ပြီးလဲနေမှာပေါ့နော်အဲ့လိုလည်းရပါတယ်ကိုလိုသုံးလို့ရပါတယ်နော်အဲ့ပြန်ဖြတ်ခြင်းတော့ escape နှိပ်လိုက်ပါနော် selection လုပ်ထားတာကိုပြန်ဖြတ်ခြင်း escape နှိပ်အောင်နော်ဒီလောက်ဆိုရင်တော့ရလောက်မယ်လို့ထင်ပါတယ်ကျွန်တော်ပါရှိသေးတယ်နောက် one way two way ဆက်လက်မိတာလေးရှိပါတယ်အဲ့တော့ဒီကောင်ကကျွန်တော်တို့ loading လောက်ဖြုတ်လိုက်မယ်လို့ one way ဆွဲခြင်းဘယ်လိုဆွဲရမလဲဆိုတော့ကျွန်တော် group ကိုထားပါတော့ဒီ select ကိုဖြတ်လိုက်မယ်ဆိုရင်ဖြတ်ချလိုက်ဒီမှာ one way ဆွဲနေဆိုရင်ဒီမှာကျွန်တော်တို့ model အောက်မှာselect on ပေးမှာဒီအောက်မှာ one way two way ရှိပါတယ်တော့အခုတော့မတွေ့ဘူးရပါလားမသိဘူးအကုန်လုံးဖြတ်လိုက်ပါရမယ်ထင်တယ်နော်ကုန်ပြီးတော့ဒီမှာ property မှာဒီမှာအကုန်ထောင်းလိုက်လို့ရှိရင်ကအကုန်လုံးမိတာပေါ့နော်ပြီးတော့sorry အကုန်လုံးထောင်းလိုက်လို့ရှိရင်ဒီလက်ရှိတက်လိုက်လို့ရှိရင်နေတယ်ပေါ့နော်ဘာတွေဖြစ်မလဲကိုဒါကို and click ရင်းလောက်လိုက်ပြီးလို့ရှိရင် select ဒီပဲဖြတ်မယ်ဆိုရင်ဒါ select ဒီပဲပြတ်သွားပြီနော်အဲ့မှာကျွန်တော်တို့ one way ဆွဲခြင်းလဲဆိုရင်ဒီအောက်မှာရှိရတာနော်ဒီကောင်ကို select ဆွဲမယ်ဆိုမှဒီမှာပေါ်မှာပါနော်ဒီမှာနိ one way two way ရှိပါတယ်one way ဆွဲမှာပါနော်အဲ့ဒါဆိုရင်ရှင်ဒီမှာ direction တစ်ခုပဲပေါ်ပါတယ်နော်ဒါလို two way ဆိုရင်တော့နှစ်ချောင်းပြတာပါနော်အဲ့လိုဒါလို့ဆိုရင်တော့ရတော့ပြီဒီမှာဒီနေ့ကတော့ဒီလောက်ပါပဲ lesson 2အနေနဲ့နော်ကျေးဇူးတင်ပါတယ်